ကိုဗစ် -19 ဗိုင်းရပ်ဟာမြန်မာနိုင်ငံမှာမတွေ့ရှိရသေးဘူးဆိုပေမဲ့မြန်မာစီးပွားရေးမှာတော့အခြားနိုင်ငံတွေလိုပဲကိုဗစ် -19 ဗိုင်းရပ်ပြန့်နှံ့နေပါပြီ။ယောဂကူးစက်ခံကမ္ဘာအင်အားကြီးနိုင်ငံတွေရဲ့ကုန်ထုတ်လုပ်မှုနဲ့ကုန်သွယ်ရေးရပ်ဆိုင်းသွားတာတွေရဲ့အကျိုးဆက်ကမြန်မာစီးပွားရေးမှာကိုဗစ် -19 ဗိုင်းရပ်ပြန့်နှံ့မှုကစိုးရိမ်ရေမှတ်ကိုရောက်ရှိလာတာပါ။ထဝီနိုင်ငံရေးဖြစ်စဉ်တွေနဲ့အတူဗိုင်းရပ်ပြန့်နှံ့မှုဒဏ်ကမြန်မာစီးပွားရေးရဲ့ကဏ္ဍတော်တော်များများကိုတုံ့ဆိုင်းစေခဲ့ပါပြီ။ရွှေဈေးဒေါ်လာဈေး73%ဈေးတွေရပိုင်းအတွင်းထိုးကျလာတဲ့အပေါ်စီးပွားရေးလုပ်ငန်းရှင်တွေတော်တော်များများမျက်ခုံးလှုပ်ရှားဖြစ်လာခဲ့တာပါ။ဒီလိုအခြေအနေတွေနဲ့ပတ်သက်ပြီးကုန်သွယ်ဆက်မှုအသင်းချုပ်ဒေါက်တာဒေါက်တာမောင်မောင်လေးကအခုလိုပြောပါတယ်။တိတိတသားကြာဆင်းသွားလိမ့်မယ်လို့ဟိုညွှန်မှားပါတယ်။အဓိကအကြောင်းကတော့ဒီတစ်နှစ်တာကာလမှာနိုင်ငံတိုင်းကသူတို့ကိစ္စနဲ့သူတို့ပြာများနေတဲ့အတွက်ယင်းနှိမ့်ညံ့မှုကိစ္စတွေသူတို့ရဲ့ economy စီးပွားရေးမကျဆင်းအောင်သက်ဆိုင်ရာကုမ္ပဏီတွေကမကျဆင်းအောင်ရပ်တည်နိုင်အောင်ကြံ့ခံနိုင်အောင်ပုံစံအမျိုးမျိုးနဲ့ဆောင်ရွက်နေတာကိုတွေ့ရပါတယ်ဆိုတော့မြန်မာနိုင်ငံကလည်းတည်တသားကျသွားနိုင်ပါတယ်ဒါကိုလည်းပြင်ဆင်ထားဖို့လည်းလိုပါတယ်အဓိကအရေးပါတဲ့ပန်ဒီရဲ့နောက်ပဲနိုင်ငံတကာငွေကြေးဈေးကွက်တိတိကျကျကြာဆင်းလာတဲ့အခြေအနေကိုတော့ဘိုးပိုင်းရဲ့အကြီးကဲဟောင်းလေးဖြစ်သူကမ္ဘောဇာပန်ရဲ့အကြီးတန်းအကြံပေးဦးတန်းလင်ကအခုလိုသုံးသပ်ပါတယ်။နော်ဟိုကမ္ဘာမှာကခုနခင်ဗျားသိတဲ့အတိုင်းပဲဟိုတင်းနေဒီအယောင်းဝယ်တွေကနည်းနည်းတော်လေးညော့ရတယ်လေ။ဟိုဘာပိုင်းဆိုလဲဘာပိုင်းပေါ့လား။နော်ခုနပြောတဲ့နေဆက်ဆိုလဲနေဆက်ပိုင်းပေါ့။လေသာကြတော့သူကငွေကြေးနဲ့ဟိုရွက်စိတ်နဲ့တွားတာပေါ့နော်ဟိုကကြတော့သူကဟိုနဲ့တွားတာလေဒီဟိုကုန်သိကြတော့လေဒီဒီပနဲ့ဆက်တွေ့ကြမယ်အစီနဲ့တွားတာအဲ့တော့ဒီတစ်ပိုင်းလုံးပါဝင်ဟိုခုနဒေါ်လာရဲ့ဝယ်လို့အားကြောက်ပါအဲ့လိုတော့ရေးမိအာဒီဟိုကုန်သိပိုင်းမှာလဲခုနတော့ထုတ်လုံးပိုင်းကိုတော့တိခိုက်ရတယ်အတူပင်တိုးပြီဆိုရင်တော့ supply chainsupply chain တခုလုံးကိုတခါလဲဟိုပြတ်တော့သွားတဲ့သဘောရှိတယ်ဟုတ်ကဲ့เนาะအဲအဲ့ဒီမှာဟိုအဆက်ဆက်ဖြစ်လာတဲ့ဟာညမှာကုန်ရနေမရတာတော့ဘာလို့ဆိုတော့အဲ့ဒါကြတော့ဒီကနေပတ်စံတွဲတာပြူတာလည်းပဲတိတ်ပြီးတော့ပြုလို့မရတော့ဘူးဟုတ်တယ်မလားတော့နေစားကြတော့လဲခုနပြောလို့ဟာလာကုန်သွယ်ပိုင်းမှာလဲပို့လဲအဆင်မပြေဘူးတွဲလဲအဆင်မပြေဘူးအဲ့တော့ဘယ်လိုပဲပြောပြောဒီဒေါ်လာရဲ့ဝယ်လိုအားเนาะနှစ်ပိုင်းလုံးပါပဲကျဆင်းနေဆလဘီဒေါ်လာဈေးကျဆင်းလာတိုင်းကုန်ဈေးနှုန်းတွေကျဆင်းရမှာဖြစ်ပေမဲ့ထင်သလောက်ကျဆင်းလာခြင်းမရှိတဲ့အပေါ်ဦးတန်းလွင်ကဆက်လက်ပြောပါတယ်။ဘာပီကလည်းပို့တူးချတယ်လို့ပြန်တာ။ဟုတ်အဲ့ဒါကုန်တွေကိုတအားမီခိုနေရတာဟုတ်ရဟုတ်တယ်မလား။ဟုတ်ကဲ့။အတူတူနေစားပေါ့အပြုတ်ပြီးဟိုဟာမီခိုနေရတာဟုတ်ဟုတ်တယ်မလား။ဟုတ်ကဲ့။ဟိုကအင်ဗက်စမန့်မှာကြည့်မလားတိကျကနံပါတ်1ပဲ။ဟုတ်ကဲ့။ကုန်တွေအပိုင်းမှာကြည့်မလားတိကျကနံပါတ်1ပဲ။ဟုတ်ကဲ့။အဲ့တော့သူများနိုင်ငံတွေကိုကိုယ်နိုင်ငံကပို့တိကျကြတာပေါ့ဟုတ်တယ်မလား။အော်ချွတ်တိမ်မပူများတော့တော်တရာကိုဗစ် -19 ကရက်ကစက်မှုဇုံတွေအချို့လုပ်ငန်းတွေပိတ်သိမ်းရဖို့အခြေအနေတွေထိဖန်တီးလာတာကြောင့်လုပ်ငန်းရှင်တွေတွေမဟုတ်ပဲလုပ်ငန်းခွင်တွေကိုမိခိုနေရတဲ့အလုပ်သမားထောင်ထဲကြီးအလုပ်လက်မဲ့ဖြစ်လာနိုင်တဲ့အနေအထားတွေဖြစ်ပေါ်နေပါပြီ။ကုန်ကြမ်းရှင်တွေကစိုးရိမ်စရာဖြစ်နေပြီနော်။ဒီမတ်လဇမ်းမှာကုန်ကြမ်းတွေကုန်တော့မဲ့ရုံရှိတယ်။မတ်လတဝက်မှာကုန်မဲ့ရုံရှိတယ်။ဒီမတ်လကုံမှာကုံရံကုံပဲရုံရှိတယ်လို့ဒါလွန်ခဲ့တဲ့ဟိုတစ်လလောက်ကကျွန်တော်ပြောနေခဲ့ကြတာဒါပေမဲ့ဒီအချိန်နေကုံတော့ပဲဆိုကျွန်တော်ထိုင်နေမှာမဟုတ်ပါဘူးဒီလိုကုံမဲ့အချိန်နေမှာကုံရံပြတ်သွားရင်အလုံလုံးဝပြတ်သွားမှာဖြစ်တဲ့အတွက်လုပ်ငန်းရှင်များကအလုံချိန်ကိုစရှော့နေကြခြင်းဖြစ်ပါတယ်အလုံချိန်ကိုရှော့တဲ့အတွက်တနေ့ကို10နာရီအချိန်ဝန်2နာရီလောက်တဲ့လုပ်ငန်းဟာ10နာရီပဲလုပ်ပါတော့တယ်မြန်မာနိုင်ငံလိုဖွံ့ဖြိုးဆဲတနိုင်ငံအတွက် COVID-19 ကရက်ကိုဘယ်လောက်ထိကြံ့ကြံ့ခံရင်းဆိုင်နိုင်အောင်ပါလဲရွေးကောက်ပွဲကာလနဲ့နှီးကပ်လာတဲ့အယတအစိုးရကရောဘယ်လောက်ထိရင်းဆိုင်ပြင်ဆင်ထားနိုင်မလဲဆိုတာကိုစောင့်ကြည့်ရအောင်မှာတော့အသေးချာပဲဖြစ်ပါတယ်